လောကကိုစောင့်ရှောက်သည့်အကြီးများသမီးကိုတလောလောက်တုန်းစီကဖေဖေရန်ကုန်ကိုတစ်ခေါက်ရောက်သွားခဲ့ပြန်တော့ရန်ကုန်မြို့ရဲ့အာရဂျန်လို့တင်စားခေါ်ကြတဲ့ရွှေပုံသားလမ်းမကြီးကိုအောက်ကနေအထက်ကိုလှမ်းပြီးဆန်လျှောက်သွားဖြစ်ခဲ့သေးတယ်ဒီလမ်းထဲမှာကဖေဖေခင်မရတဲ့ဇေဘဆိုင်ရာပညာရှင်တပိုင်းစပီးအမှုပညာရှင်တပိုင်းမိတ်ဆွေတွေတော်တော်များများရှိတယ်လေဒါကြောင့်ရန်ကုန်ကိုပြန်ရောက်ရင်ဖေဖေကဒီလမ်းထဲကိုအမြဲဝင်နေနေကြပေါ့အဲ့ဒီတစ်ခေါက်ကလည်းရန်ကုန်ကိုရောက်တုံးရောက်ခိုက်ရွှေပုံသားလမ်းထဲကိုဝင်သွားတော့မျက်စိအထုကဆေးကန်းကလေးတစ်ခုရှိကနေဖေဖေဖြတ်သွားရတယ်အရင်ကလည်းဒီဆေးကန်းကလေးရှိကနေဖြတ်ဖြတ်သွားဖြစ်ခဲ့ပေမဲ့ဒီတစ်ခါကျတော့ဘာဖြစ်တယ်မသိဖေဖေမိတ်ဆွေတယောက်ကိုသွားတတိယမိလိုက်တယ်လေဖေဖေမိတ်ဆွေကမြက်ဝတ်ကျုံပေါ်ဘက်မြို့ကလေးတစ်မြို့ကပါတခါမှတော့ဖေဖေလည်းရန်ကုန်ကိုခဏပင်ရောက်နေတဲ့ရက်တွေထဲမှာသူကလည်းရန်ကုန်ကိုရောက်နေတဲ့အခိုင်မှုဆုံးဖြစ်ကြတယ်သူကသူ့ဇနီးရဲ့မျက်လုံးတစ်ဖက်မှာတိမ်လိုလိုတွေ့တာကြောင့်မျက်စိထူးခုနဲ့ပြဖို့ရန်ကုန်ကိုတက်လာတာပါအဲ့ဒီအခေါက်ကသူရဲ့ဖေဖေရဲ့ရန်ကုန်မှာတွေ့တုံးဆုံးခိုက်ပြွက်ပြစ်လိုက်ကြတာသူစနီးတွေကိုတော့ပြရတဲ့ရွှေပုံသံလမ်းတွေကမျက်စိအထုကူဆေးကန်းနဲ့အထီအောင်ပါပဲ။တမီးကြီးအခုတစ်ခေါက်ဖေဖေရန်ကုန်ကိုရောက်ပြီးရွှေပုံသားကိုဖြတ်တော့အဲ့ဒီဆေးကန်းကလေးရှိကနေဖြတ်သွားရတဲ့အခါဖေဖေပြောပြတဲ့မိတ်ဆွေကိုအမတ်မထင်သွားတတိယမိလိုက်တာပါ။ဟုတ်ပါတယ်လေ။ဖေဖေမိတ်ဆွေကိုသားမကဆက်ဆုပ်ရွှန်ရှားဖွေရာလူတယောက်ပြီးတော့မီးဝင်းဝင်းတောက်နေသောမျက်လုံးများအားလုံးကိုဖေဖေသွားအမှတ်ရမိလိုက်တာပါဟုတ်တယ်ရှစ်ပုံသားလမ်းရဲ့မျက်စိအထုကိုစေကန်းကလေးတဲကမီးဝင်းဝင်းတောက်နေသောမျက်လုံးများအကြောင်းကိုသမီးကိုပြောပြထိုက်တယ်လို့ဖေဖေရွေးချယ်လိုက်မိတယ်သမီးပြောပြရမယ်ဆိုရင်ဖြင့်ဖေဖေမိတ်ဆွေကိုတနွေငင်ပြီးဖေဖေပါဒဇင်ပါခဲ့ရတဲ့အဲ့ဒီမျက်စိအထုကူဆေးကန်းကလေးကတကယ်ကိုအောင်မြင်နေတဲ့ဆေးကန်းကလေးတကူပါဆရာဝန်ကြီးကသူ့ပညာရဲ့နည်းနမိတ်ထဲမှာသက်သက်ရဲ့ရဲ့နဲ့ကြွကျင်လာတဲ့အပြင်သဘောရောမနှောပါပင်ကိုကောင်းတဲ့သူမှထင်ပါရဲ့သူ့ဆေးကန်းကလေးထဲမှာကလူတွေမစဲစရမ်းပါပဲအဲ့ဒီနေ့ညနေကတော့ဂါယကန်ရှင်ဖေဖေမိတ်ဆွေဇနီးမောင်နှံရဲ့ဖေဖေရဲ့ဟာတခြားမျက်စိဝေဒနာရှင်တွေနဲ့အတူဆေးကန်းကလေးတဲကိုဆော့ဆော့ရောက်နေခဲ့ကြပြီးစကားပြောသူကပြောစာအုပ်တွေဟိုလန်ဒီလန်ဖလန်နေတဲ့သူကလှမ်းကိုတွင်းနဲ့ကိုငေးနေတဲ့သူကငေးနဲ့ကိုအစီစဉ်နဲ့ကိုကြိုယူထားတဲ့တုံငင်ကလေးတွေကိုစီကင်ပြီးဆရာဝန်ကြီးအလာကိုစောင့်ညော်နေခဲ့ကြတယ်တမီးရဲ့ဆေးကန်းကလေးထဲမှာကဖြင့်လုံနာတွေကအမျိုးမျိုးဆိုမှတကယ်ကိုအမျိုးမျိုးပါပဲတယောက်ကဟိုးအညာဒေသရွာကလေးတရွာကချက်ရက်တွေတရလွန်တောက်ပြီးမျက်လုံးတွေရုတ်တရက်မှောင်ကျသွားလို့တဲ့ဝိုးတဝါသာမြင်ရတော့တယ်ဆိုလားမြဝကျုံပေါ်ရွာတရွာကတယောက်ကြတော့မျက်စိတစ်ပတ်အမြင့်လွှာကွာချသွားတယ်ဆိုလားတယောက်ကထထချင်းမျက်လုံးတစ်ပတ်ဘာမှမမြင်ရတော့တာတဲ့နောက်တယောက်ကြတော့ဆယ်နှစ်ဝန်းကျင်တော့ကခလေးလေးဖေးစီကဓာတ်တောင်းတာအဖေကနောက်ပြန်လှမ်းပေးလိုက်လို့မျက်လုံးကိုဓာတ်နဲ့ထိုးမိသွားတာတဲ့အတွင်းတိမ်သမားတွေအပြင်တိမ်သမားတွေရှေးတိမ်ဖြစ်နေသူတွေမျက်သားချစ်မဲ့သူတွေစုံနေတာပါပဲတော့ကမြို့ကမြမပြီအနှံ့လေအဲ့ဒီနေ့ကတော်တော်ကလေးနောက်ကျမှဆရာဝန်ကြီးရောက်လာပါတယ်သမီးရဲ့စီကန်တဲ့မှာလေးလံထိုင်းမဲစွာထိုင်းနေကြတဲ့စိတ်သက်ချီကုံလက်ပန်းကြနေတဲ့သူလူနာတွေကိုအားနာလို့ထင်ပါရဲ့ရောက်ရောက်ချင်းစမ်းသက်ဖို့စတာပါပဲစီရီမဆီယမကလေးလေးသူစပွဲကနေတုံငင်နမတ်တွေကိုအစင်လိုက်ခေါ်လို့သမီးရဲ့အဲ့ဒီတုံးမှာပဲစီကန်ရှိကိုကားတစီထိုးဆိုင်လာပါတယ်ကားပေါ်ကအသားနီဆက်ဆက်နဲ့လူခက်လက်လက်တယောက်ဆင်းလာတယ်ပစံအိတ်ကိုခမထိုးလို့ရ
ယောက်ျားတမ်းမဲ့ရွှေတီအတုံးလိုက်အစ်တက်လိုက်ဝစ်လို့သူကဆေးမလေးရှိရကိုတန်းသွားပြီးခက်တင်းနေမှာပဲရှေ့ရမလားတဲ့ယုတ်ရရဆိုတော့ဆေးမလေးရောဖိဖိတို့တတူရောဘလို့နားလဲရမယ်ဆိုတာကိုမသိတတ်နိုင်စွမ်းနဲ့သူ့ကိုကြောင်းပြီးကြည်နေမိကြတယ်သူကတော့ဟန်မပြတ်ပါပဲမျက်စိပြချင်လို့တဲ့ကားပေါ်မှာပါတယ်တဲ့ တုံငင်ယူမထားဘူးတဲ့ချက်ချင်းတန်းဝင်ပြမယ်ဆိုရင်ရှေ့ဘလောက်ယူမလဲတဲ့။အော်အံ့ဖွယ်လူသားပါလား။စီးမာလီခမရသူ့ကိုမတက်မတားချီးရင်းကခေါင်းကိုရမ်းခါနေလိုက်တာ။ဖိဖီလီယုတ်တည့်ရဲ့မျက်လုံးတွေမီးဝင်းဝင်းတောက်သွားပြီးသူ့ကိုစိုက်ကြည့်နေမိလိုက်တယ်။သူကတော့ခုံတလုံးမှဝင်ထိုင်ချလိုက်ခြင်းကဒီစည်းကမ်းမှာပြတ်တယ်မပြတ်တယ်စဉ်းစားနေရင်က ဖေဖေရှိရကိုမျက်လုံးယောက်လာရဲ့သူမျက်လုံးကိုထက်ချက်မကွာစိုက်ကြည့်နေမိတဲ့ဖေဖေမျက်လုံးထဲမှာကမီးဝင်းဝင်းတောက်နေသေးစေ။သမီးရေသူကစေကန်တစ်ခုလုံးကိုဝေ့ပြီးအကဲခတ်လိုက်သေးတယ်သမီးရဲ့စေကန်တွေကလူတွေကလေနှကန်းတွေအားလုံးကပကတိတိတ်ဆိတ်သွားကြပေမဲ့မျက်လုံးတွေအားလုံးကသူ့စီကိုစူးကနေသွားဆိုင်နေကြကဒါဘလို့လူလဲ ဒါဘလို့လူလဲဆိုတဲ့အတန်တွင်းနဲ့ဒိတ်ဆိတ်စွာကြွကြွညံလို့ရွှန်ရှားခြင်းဆက်ဆုပ်ခြင်းမုံတီးခြင်းအထင်သေးခြင်းစတဲ့မျိုးလုံးတွေချမှာသူမျက်နာကိုလွှဲထားเสียရနေရာလို့မရှိတော့ဘူးဒါနဲ့ပဲနောက်ဆုံးတော့ထိုင်ကောင်းကနေဆွေကနေထကစေကန်တွေကနေထွက်သွားတော့လေရေရှေပုံသာလမ်းကစေကန်ကလေးတစ်ခုထဲမှာလေသမီးရေ ပေပေတို့တမီးတို့တွေရဲ့ကမ္ဘာမြေပေါ်မှာဖြင့်တချို့တချို့သောလူတွေရဲ့ကလူလို့သာတစိတ်တထားကတ်ထားမိခဲ့ကြပေမဲ့စိတ်သက်တွေကတော့ဒေါ်ရိုင်းတိရိစ္ဆာန်ဆက်နေကြသေးပါ။ဟိုကြဆိုးမှုခြင်းနဲ့စိတ်ထားတွေသူတို့ဘာရဲ့အခွင့်အရေးကိုမလေးစားခြင်းနဲ့လိပ်ပြရီကိုယ်စလုံးကြီးတင်းကနေပို့ပဲကိုအားထုတ်ခြင်းကြတဲ့ဝိညာဉ်တွေကြောင့်သူတို့နဲ့ဆက်ဆက်နေရတဲ့ပတ်ဝန်းကျင်မှာ ညွန်လိုက်ရတာသမီးတတိထားမိမှာပါခပီတို့ဟိုးအညာမှာနေတော့ကမေထီလာကန်းကြီးပေးကအကျော်ဆိုင်ကလေးလေအကျော်ကစုံနေစုံကောင်းလေးကောင်းဆိုတော့ညနေတိုင်းလို့အကျော်တွေကိုမီးပို့ပေါ်တင်ပြီးဆိုတာနဲ့လူတွေပုံခဲလာကြပါလေရောဖေဖေရဲ့သမီးရဲ့အဲ့ဒီအကျော်ဆိုင်ကလေးမှာတော်တော်ဝင်နေကြတနေ့တော့ဖေဖေတို့အကျော်သွားဝင်နေတော့ မိမတယောက်ရောက်ချပါလေရောပြီးတော့ပိုင်စိုးပိုင်နေနဲ့ဘယ်အကျော်ရဲ့အာလူကျော်ရဲ့မြက်ခွာရဲ့ကျော်ရဲ့တရားဘူးလောက်ထက်ပါဟဲ့ငါ့ကိုအရင်လှုပ်လိုက်စမ်းပါတဲ့ပုပ်ပွဲဆူနေတဲ့စီအိုးကြီးတဲ့ကအကျော်ပေါင်းစုံကိုစီစစ်စကားနဲ့ဆဲချနေတဲ့အကျော်တွေအမကြီးခမရအစောကြီးကလေးကလာဆောင်နေတဲ့တခြားဈေးဝယ်သူတွေကိုအားနာဟန်နဲ့တက်ပြင်းကိုကိုချလို ကျော်ဝယ်ဖို့စောင့်နေတဲ့သူတွေအားလုံးကလည်းအဲ့ဒီမိမကိုတစ်ချက်မျှတာလှမ်းကြည့်ပြီးညနာလွှဲသွားကြကစိတ်မသက်မသာနဲ့တပြင်းကိုစီချလို့သမီးမက်မီအုံမလာပဲဖေဖေတို့မန်ကလေးကိုသွားဖို့အတွက်ရထားလက်မှတ်လောက်တုံးကလေးရထားကပုဂ္ဂလိကရထားဆိုတော့လက်မှတ်ကသိပ်ပြီးခင်းရခက်စစ်လုပ်စရာမလိုပဲတန်းဝယ်လို့ရတဲ့ရထားပေါ့အဲ့ဒီနေ့ကတော့ လက်မှတ်ပေါက်ပွားမှာလူလေးငါးယောက်လောက်လက်မှတ်ဝယ်ဖို့အလှည့်ဆောင်နေကြလို့ပေမီတို့လည်းသူတို့ပြီးရင်ဝယ်ဖို့နောက်မှာအဝင်ရက်နေခဲ့လိုက်တယ်။အဲ့ဒီတော့မှပဲလူတယောက်ယောက်လာကလက်မှတ်ရောင်းနေအပေါက်ပွားတွေကိုလက်အတင်းထိုးထည့်ပြီးနှဆောင်ဆူလာဝယ်လျင်လူတွေကဖြင့်နှာခေါင်းကလေးတွေခိုးရှုံရှုံခေါင်းကလေးခါရမ်းယုံမြတာပါပဲ။သမီးရင်ပေမီတို့တတွေဟာ မတရားမှုတွေကိုဖားချောင်မြန်ကိုနဲ့မဆိုင်သလိုညနာလွှဲပြင်းနေချင်းကြတာလေ။ဘာကြောင့်ပြင်းပြင်းထန်ထန်မဆက်ကျင်ကြတာလဲ။ဘာကြောင့်ရရက်ဆက်ဆက်မရှုတ်ချခြင်းကြတာလဲ။ပြပီတို့ရဲ့လူအဖွဲ့စီကောင်းမြတ်ဖို့ဆိုတာပြပီတို့အားလုံးနဲ့ဆိုင်နေခိစားလေ။အခုကျွန်တော်ဖတ်ပြတဲ့ဆောင်းပါးလေးကတော့ဇာယီဆရာမောင်သားချိုကြီးတာထားတဲ့ သမီးဖတ်ဖို့နှလုံးသားရှုမျှော်ခင်များစာအုပ်မှာလောကကိုစောင့်ရှောက်သည့်အကြည်များလို့အမည်ရတဲ့ဆောင်းပါးလေးကို
ရွေးချယ်ဖက်ပြတင်ဆက်ထားခြင်းဖြစ်ပါ रे ခင်ဗျာစာပတ်သူများအနေနဲ့လည်းဆရာကြီးရေးသားထားတဲ့မူရင်းစာအုပ်ကိုဝယ်ယူဖတ်ရှုအားပေးကြဖို့တိုက်တွန်းလိုက်ပါ रे ခင်ဗျာစာပတ်သူများအားလုံးစိတ်ဤချမ်းသာခြင်းကိုယ်ဤကျမ်းမာခြင်းနဲ့ပြည့်စုံကြပါစေခင်ဗျာ